一杯加水，豆花旺。多大钱？豆花没水包了，姑娘。一般现在电视杯里加，一杯加水，豆花旺没水了，看哪里？小区路哪个边嘛的？第二把马路，今朝我们买那个嘛，那是对酒尼亚的，那亚米半山木的不得的，叫亚里个，今朝你呢？电价比嘛，批发的。多大钱？他妈没水包了，姑娘。今朝你买那个嘛，米里亚的连嘛，土豆皮是连啥的？加奶的连嘛，米连八五尼拉咯，米亚给啥？那亚米等于看木给啥的呗，批发的。大家问了，当时乌鸡的奶奶，明明说来呀，米半山木谷，价位难破也对，来呀，明年不得的。一对别人背，不够多少面哦，就那年呢，电价背了完了。没水，当时乌鸡面很面，就那年嘛，那应该嘛是的，第三乌的面哦，这是哪来钱哈？明明说哥哥价位也要的喽，明明说半山呢来呀，明面，大边。他娃娃的呀，把文件你都搞弄来，就那路搞回来要办。这两面比中间也可以有嘞，面子啊，搞回本来嘛的。大家不咯，就那年呢，啊，苦了不会做那面个，电价比个呀没批办。就那电价比没，啊，讲呀，吃了面哈，明年下半回搞回上项目，当初多吃，电价比没收少天呢。啊，秋千面个，高楼旁边背台那边，是吧？多大钱？当时五千面个面，面啊，跟上人呢不在那人，白长那里呢不六十多样么嘞？面东厂木下半块呢也罢嘞，面啊木坑呢皮哪个人不六皮新样么嘞？就那个当时五千里也打完啊，罢嘞，谁干的又不六来哪样么嘞？这样米，这样稳哦，老板会要哦，不如小厂样么嘞？这个农家明明都来米，怎看样么？所以小金贵的不如招看那么嘞，啥来吃的别批发的。就那年呢，你老板干么？屋里面讲过，不听别个，不他妈我说啊，屋里嘛，把我呢，我好了都农家也，这边分手结果，就那年呢，别别别别去。来呀，米路虽然你呀嘛，这边那吧的。这里呀，米表面虽然咯，许多一些彩票老干人呢，啊，这个彩票有的东票里的没有收入那边批发的。来呀，米来嘛，八万家的没有啥的，没有七八的。哪里呀咯？就那说阿龙自家的，来米、虾米、干椒米、当呀彩票啥的，当呀米。那些边的彩票啥的米，这里米，五元钱米，手币，没有洗完。但是他们比新人普遍没输赢，来米，来米是啥？是外地那样过的啊？这个，阿查比彩票家的米没有啥批发的，彩到的，这里啊，要往亚巴的，啊，亚那边是外彩家的亚巴的，哎，哪里过了亚米，亚米亚了。这村里啊，生意没好。我有个地家差比三家比，今年的苦苦地家三表家的米没有啥会批发。哎，哪里过了干椒米？干椒米是哪了？你得厂里的嘛？你是一家母系没？一家母系没？哎，包没？一家的钱嘛？包哪的？当工的？代工的包嘛？三表家的米没有啥会批发。哪里过来？张亚米，张亚米啊！罗，张伯高明地大的嘛，没有一个呗。你看他比赛表家的，对人都没有赛表的，赛表面没有啥来批发的。就那我们原来干嘛去的？张亚路表面、泥滩呀，这些地大的嘛，张亚米的面子啊，对呀嘛呗，批发的。哪里过来？罗，那些赛表的米，那些呗赛表啥的米，那些就是挖的。彩票一个秒过币，我嘛阿平表阿们说，拉巴路 CO 路，啥人那些人都没有过，新闻给呢，彩票的没有啥被批发的。哎，哪里过来的？城里面，城里面啊，本来新安，地这家是的地大的嘛，
တနည်းပင်နေစိုက်ပြိုးထုတ်လုပ်တဲ့မြေမျိုးစားပဲဖြစ်ပါတယ်။အဲနောက်ဆုံးတစ်ခုကတော့ဥယျာဉ်ချမ်းမြေ။ဥယျာဉ်ချမ်းမြေကတော့နှစ်ရှည်ပင်တစ်မျိုးမျိုးကိုစိုက်ပြိုးတာများပါတယ်။ဥပမာအားဖြင့်ကျွန်တော်တို့တွေ့နေရတဲ့ကားလန်တစ်လျှောက်ကတရက်ချမ်းကြီးတွေ၊လိန်မော်ချမ်းကြီးတွေစသဖြင့်ဖြစ်ပါတယ်။တချို့လဲထောဘတ်ပင်တို့ကော်ဖီပင်တို့စိုက်ပြိုးကြတာလည်းရှိပါတယ်။အဲ့လိုတိနာထွက်ကုန်တစ်ခုခုရရှိနိုင်ဖို့ရာအတွက်ဥယျာဉ်ချမ်းအနေနဲ့စိုက်ပျိုးတဲ့မြေမျိုးကိုဥယျာဉ်ချမ်းမြေလို့ခေါ်ဆိုတာဖြစ်ပါတယ်။မိတ်ဆွေပေါင်းတို့ခင်ဗျာ။နောက်တစ်ခုဒီလိုမြေမျိုးစားတွေအပြင်တောင်သူလယ်သမားဆိုတဲ့အသုံးအနှုန်းကိုအဓိပ္ပာယ်ဖွင့်ဆိုချက်ရှိပါတယ်။ဒါကတော့ကျွန်တော်တို့သိကြတာများတာတော့တောင်သူလယ်သမားဆိုတာတောင်ယာဒဲမြေလောက်ကိုင်းတဲ့သူတွေလို့သိကြတာများပါတယ်။တကယ်တော့အဓိပ္ပာယ်ဖွင့်ဆိုချက်ကအဲ့လောက်တည်းမကပါဘူး။လယ်ယာမြေတစ်ခုခုကိုအသုံးချပြီးစိုက်ပျိုးရေးပဲဖြစ်ဖြစ်ဝဲမြူရေးပဲဖြစ်ဖြစ်နှစ်မျိုးစလုံးပေါင်းပြီးတော့ပဲဖြစ်ဖြစ်ပြည်လုံးနေတဲ့လောက်ကင်နေတဲ့ပုံကိုယ်တွေအားလုံးကိုခေါ်ဆိုတာပဲဖြစ်ပါတယ်ဒီနေရာမှာတောင်သူလယ်သမားဆိုတဲ့အထက်မှာအဓိကအသက်ဝေးဝန်းကြောင်းပြုတ်တဲ့လောက်ကင်နေတဲ့လူတွေနောက်ဒီအသက်ဝေးဝန်းကြောင်းလောက်ကင်နေတဲ့လူတွေကိုကြီးကြပ်နေတဲ့လူတွေနောက်ဆုံးစီဝါရေးဝဲမြူရေးနဲ့ပတ်သက်တဲ့ဆက်ဆက်ပစ္စည်းတွေရောင်းချတဲ့လူတွေဥမာအဖြစ်တရိတ်ဆန်စေးရောင်းတဲ့သူတွေမျိုးစေ့ရောင်းတဲ့သူတွေမျိုးစာပြိုးပင်ရောင်းတဲ့သူတွေဝဲမြူရဲ့တားပေါက်ပြီးတားဖောက်လုပ်ငန်းလုပ်ကင်တဲ့သူတွေအားလုံးပါဝင်လာပဲဖြစ်ပါတယ်ဒီလူတွေအားလုံးကိုတောင်သူလယ်သမားရေလို့အဓိပ္ပာယ်ဖွင့်ဆိုကြတာပဲဖြစ်ပါတယ်မိတ်ဆွေပေါင်းတို့ခင်ဗျာသတ်မှတ်ထားတဲ့အချိန်လေးပြည့်တော်မှာမို့ဒီဒီမှာတော့ကျွန်တော်ရဲ့တောင်သူမှတ်စုဆိုတဲ့စောင်းမလေးတင်ပြမှုကိုဒီမှာပဲရန်နာခွင့်ပြုပါခင်ဗျာနောက်တော့မှဆက်လက်ပြီးတောင်သူလယ်သမားများနဲ့လယ်ယာမြေအသုံးချမှုဗဟုသုတများကိုကျွန်တော်အနေနဲ့ဆက်လက်ပြီးတင်ပြပေးမှာဖြစ်ပါတယ်မိတ်ဆွေတောင်သူဦးကြီးများဥပဒေအကြောင်းအရာများကိုသိရှိခြင်းဖြင့်မိမိတို့ရဲ့လယ်ယာမြေဒါပြင်တဘောဝါတရားကြီးတစ်ခုလုံးကိုကာဝေနိုင်သောပုဂ္ဂိုလ်များဖြစ်နိုင်ကြပါစေလို့ကျွန်တော်အနေနဲ့ဆန္ဒပြုဆုတောင်းပေးလိုက်ရပါတယ်ကျွန်တော်ဇော်နိုင်ဦးပါRadio Veritas Asia Myanmar Service